လုံးနဲ့အတိတ်ကဘယ်လိုမှကျေပြန့်ပြီးတော့ပြည်စုံကောင်းမွန်တဲ့အဆုံးအမလေးနဲ့နှုတ်ဆက်တရားဟောရရင်ကောင်းမယ်ဘယ်တရားဖြစ်မလဲဆိုတာတရားနာတဲ့ရှင်းနေကြတဲ့ရှောကြီးတွေချင်းမိမယ်ထင်ပါတယ်တလုံးနဲ့အပြည့်စုံဆုံးအကောင်းဆုံးအဆုံးအမဆိုတာဘယ်တရားဖြစ်မလဲအပ္ပမဒေနတမ္ပဒေတာတဲ့အခု9ရက်လုံးကြိုးပမ်းအထုတ်ခဲ့ကြတာလည်းပဲအဲ့ဒီအပ္ပမဒေနတမ္ပဒေတာဆိုတဲ့အဆုံးအမကိုလိုက်နာတဲ့သဘောပါပဲအပ္ပမတာတရားအပ္ပမတာတရားကိုမြတ်စွာဘုရားကတရားတွေထဲမှာအမြတ်ဆုံးတရားလို့ဟောတယ်အပ္ပမတာဆိုတာကောင်းမှုမမေ့တာကောင်းမှုပြုလို့မမေ့တာဒါအခြေပြန်ဆုံးအတိတ်ပဲပေါ့သူမပါလို့ရှိရင်ဘယ်ကောင်းမှုမှအလုံးမဖြစ်မေ့နေတယ်ဆိုရင်ဒါနရောပြုပြမလားကိုယ်ကိုယ်ကောင်းအောင်နေဖို့ပြည့်ကင်းအောင်နေဖို့ဆိုတဲ့သီလကိုရောစောင့်တည်ပြမလားသမာဓိပညာဘာဝနာလုပ်ငန်းဆိုတာကျတော့ပိုးတောင်ဝေးသွားတယ်အပ္ပမဒဆိုတဲ့စကားလုံးလေးကကုသိုလ်ကောင်းမှုကိုမမေ့တာတို့ထက်ပိုပြီးတော့လေးနဲ့တဲ့အတိတ်ပဲနဲ့ပြောရမယ်ဆိုရင်ကိုယ်ဘဝကိုမမေ့တာကိုယ်ဘာဖြစ်နေတယ်လဲဆိုတာကိုသိနေတာဒီစကားလုံးကလည်းအတိတ်ပဲကျင်နော်ကိုယ်ဘဝကိုမမေ့တာဆိုတာကကိုယ်အမှုမှလာတယ်တဖြည်းဖြည်းနဲ့ပျက်စီးခြင်းစီကိုဥတည်ပြီးတော့ရွေ့လျားနေရတယ်ဘဝကိုမြင်တဲ့အခါမှာအနည်းဆုံးအလောက်လေးကတော့ခြုံငုံပြီးတော့ထိတိမိမိမြင်တတ်ဖို့လိုတယ်ကိုယ်ဘဝမှာမဟုတ်ပါဘူးဘယ်တရားရဲ့ဘဝပဲဖြစ်ဖြစ်စဖြစ်လာတဲ့ကိုယ်ကပျက်စီးခြင်းစီကိုဥတည်ပြီးတော့ရွှေ့လျားနေတာအဲ့ဒါတာမယစီမယရက်မယနာမယတုံးလားပြီးတော့အဲ့ဒါပျက်စီးမှုကြီးနဲ့တဲတဲ့တုံးပါပဲဝိပွားခြင်းနဲ့ပျက်စီးခြင်းရဲ့အကြောင်းကအမျိုးအတွေ့အကြုံတွေလောကရန်တွေကိုရင်ဆိုင်ရင်ဖြည့်ရှင်းရင်ယုံရင်ကံရင်နဲ့ပြောရရင်ဒုက္ခဖြစ်ရင်နဲ့ပျက်စီးမဲ့တွေကိုသွားလာမှာပဲဘယ်ချိန်ပြတ်မလဲဆိုတာလည်းမသိဘူးအဲ့ဒါကိုအနိမိတမနိညာတံနိစ္စနာဣရာဇီဝိတံဂတိရင်္စပရိတင်္စတင်္စဒုက္ခေနကံယုတံဟိုတနေ့ကပြောခဲ့တယ်ဘဝဆိုတာအသက်ဆိုတာဘယ်ချိန်ပြတ်မလဲဆိုတာကိုမသိနိုင်ဘူးဘယ်လောက်ကြာနေရမလဲဆိုတဲ့အမှတ်အသားပါမလားဘူးတတ္တဝတိုင်းဟာတယောက်ကိုဘယ်လောက်စီကြာနေရနိုင်မယ်ဆိုတာကိုထင်ရှားတဲ့အမှတ်အသားလေးတွေပါလာခဲ့မယ်ဆိုရင်ကောင်းမှာပေါ့ခုအဲ့လိုအမှတ်အသားပါလာသလားပါမလားအဲ့လိုနဲ့ဘဝဆင်းရဲဒုက္ခပေါင်းများစွာချဲ့ရပြီးတော့ပျက်စီးခြင်းတွေကိုရှေ့ရှုပြီးတော့သွားနေရတဲ့သဘောအဲ့ဒါကိုယ့်ဘဝကိုမမေ့လာဆိုတာအနည်းဆုံးအဲ့ဒါလေးကိုမလို့တော့အမှတ်ရရမယ်တတိယရမယ်အဲ့ဒါတက်ပို့ပြီးတော့အချိန်နဲ့ဖြစ်เสียအကြောင်းရှိလို့ဖြစ်လာတဲ့သဘာဝတရားတွေဒီလိုပဲပြောက်ွယ်သွားတယ်လက်တွေ့လောဆယ်တကယ်ဖြစ်နေတဲ့တရားကိုအောင်နေအမှတ်ရတယ်အဲ့ဒါအစစ်အမြင့်ဆုံးအပ္ပမဒရဲ့အဓိပ္ပာယ်ကိုပြောတာနော်ကုသိုလ်ကောင်းမှုကိုမမေ့တာကိုယ်ဘဝရဲ့မွေးဖွားလာတဲ့အချိန်ကစပြီးတော့ပျက်စီးခြင်းတွေကိုဥတည်ပြီးတော့ဒုက္ခပေါင်းများစွာကိုယုံကဖြည့်ရှင်းရင်းနဲ့ရွေ့လျားနေရတဲ့သဘောကိုမမေ့တာအခုလောဆယ်ဘာဖြစ်နေတယ်လဲဆိုတာကိုမမေ့တာအဲ့ဒီမမေ့မလျော့မပေါ်မဆတတိတရားနဲ့နေခြင်းလို့ဆိုတဲ့အပ္ပမနာတရားသည်တရားတွေထဲမှာသူတော်ကောင်းတရားတွေထဲမှာအမြတ်ဆုံးတယ်အဲ့ဒါအင်္ဂုတ္တပါဠိတော်တတကနိပတ်ထဲမှာမြတ်စွာဘုရားကဥပမာ10မျိုးတောင်ပေးပြီးတော့သူ့မြင့်မြတ်လာတဲ့တရားဆိုပြီးတော့ချီးမွမ်းတာတတ္တဝါတွေထဲမှာသဗ္ဗညုမြတ်စွာဘုရားရှင်နော်မြတ်စွာဘုရားသဗ္ဗညုတဉာဏ်ရှင်မြတ်စွာဘုရားအမြတ်ဆုံးပဲတဲ့ခြေမရှိတဲ့တရားခြေနှစ်ချောင်းရှိတဲ့တရားခြေလေးချောင်းရှိတဲ့တရားခြေများစွာရှိတဲ့တရားတင်ညာရှိတဲ့တရားတင်ညာမရှိတဲ့တရားတရားပေါင်းများစွာဖြစ်ပေါ်နေကြတဲ့ဒီလောကကြီးထဲမှာဘယ်သူအမြတ်ဆုံးဘုရားအမြတ်ဆုံးသူတော်ကောင်းတရားတွေထဲမှာကုသိုလ်တရားတွေထဲမှာလည်းအပ္ပမဒအမြတ်ဆုံးအဲ့တော့အပ္ပမဒကိုဘုရားနဲ့တူတဲ့တရားလို့အဲ့လိုပြောမှဆိုတော့ပြောလို့မရဘူးလားကောင်းလိုက်တာနော်ဘုရားနဲ့တူတဲ့တရားနော်အလင်းအောင်ဖြစ်စေတဲ့အရာတွေထဲမှာနေမင်းဟာအမြတ်ဆုံးဒီလောကရတ်ကို
စွမ်းအင်တွေပေးနေတာဘုန်းကြီးတို့ဒီနေစက်ကြလာမှာသူကအကြီးကျယ်ဆုံးပဲကျန်တာတွေအကုန်လုံးကသူ့ကိုပြီးပြီးတော့ဖြစ်နေရတာသူ့ကိုပဲခါစားနေရတာနေကြီးကအလင်းတက်ကိုဖြစ်စေတဲ့အရာတွေထဲမှာအကြီးကျယ်ဆုံးဟုတ်လားအဲ့လိုပဲသူတော်ကောင်းတရားတွေထဲမှာလည်းအပမာဒအမြတ်ဆုံးအဲ့တော့အပမာဒနေနဲ့တူတဲ့တရားလို့လည်းဆိုနိုင်မယ်ပေါ့အဲ့တော့10မျိုးတော်မြတ်စွာဘုရားဥပမာပေးတယ်တရားနဲ့တူတဲ့တရားနေနဲ့တူတဲ့တရားအခုလိုအဲ့ဒီလောက်ထိမြတ်စွာဘုရားကဒီအပမာဒကိုချီးမွမ်းရတာတော့ဆိုရင်သူ့ကြောင့်ဖြစ်မဲ့ကောင်းကျိုးကအကြီးမားဆုံးဖြစ်လို့ပေါ့ယောဂီကအဲ့ဒါလေးကိုသိထားနော်အခုလိုအပမာဒကိုမြတ်စွာဘုရားရဲ့အကောင်းဆုံးလို့ချီးမွမ်းတော့ဆိုသူ့ကြောင့်ဖြစ်မဲ့အကျိုးရလဒ်ဟာအကြီးမားဆုံးဖြစ်လို့ပေါ့သူမရှိရင်ဆုပ်ယုံမှုအကြီးအကျယ်ဖြစ်သွားတဲ့နေရာမှာလည်းပဲအထီးကိုက်ဆုံးဆုပ်ယုံမှုဖြင့်ဆုပ်ယုံသွားနိုင်လို့အပမာဒကိုအမြတ်ဆုံးပြောရတာအဲ့ဒီအပမာဒနဲ့သူ့ရဲ့ဆန့်ကျင်ဘက်ပမာဒအပမာဒအကြောင်းကိုနားလည်နေဆိုရင်နားလည်ဖို့ကြိုးစားတဲ့အခါမှာပမာဒရဲ့အကြောင်းကိုတခါတည်းတွဲပြီးတော့နားလည်အောင်ကြိုးစားအဖြူရောင်လေးရဲ့တန်ရှင်းမှုကိုပေါ်လွင်ဖို့အတွက်အနဲ့ရောင်လေးအညစ်တက်တွေနဲ့လည်းပဲရှင်းပြီးတော့စဉ်းစားရတယ်လို့မျိုးပေါ့အဲ့လိုရှင်းပြီးတော့စဉ်းစားတဲ့နေရာမှာအလုံးမထိထိရောက်ရောက်ပြောထားတဲ့ဂါထာလေးတွေရှိတယ်ဘုရားရဲ့အဆုံးအမတွေကိုညှဉ်းလို့ရတဲ့ပုဂ္ဂိုလ်တွေဆိုရင်အလို့ရကောင်းရနိုင်တယ်ဘုန်းကြီးစကားလည်းအမှန်တော့မလို့နော်မရရင်တော့ဘလို့ဖြစ်မလို့ခါမှမလို့ရောက်တယ်အဲ့လိုပြောလိုက်တော့နည်းနည်းလေးနားပြီးတော့စိတ်ထဲနားပြီးတော့ကြက်မှတ်လိုက်မယ်ဆိုရင်အဲ့ဒါအမြတ်ပေါ့အပမာဒောအမတံပဒံပမာဒောမစ္ဆုနောပဒံအပမတ္ထနမိယံတိယေပမတ္ထယထာမတာစာရိုက်ကလေး၄ပိုင်းစလုံး3နဲ့နှလုံးအဲ့ဒါလေးတော့လို့ရအောင်လုပ်မထားနိုင်ဘူးဆိုရင်တော့ကိုစဉ်းစားရင်မရှိရပဲအပမာဒောအမတံပဒံအပမာဒဆိုရင်တတိတရားဟာမသေးခြင်းရဲ့အကြောင်းမသေးရနိဗ္ဗာန်ရခြင်းရဲ့အကြောင်းပမာဒောမစ္ဆုနောပဒံမိမိရောဘဝစာရနေခြင်းလို့ဆိုတဲ့ပမာဒတရားကိုအဖန်ဖန်သိရခြင်းရဲ့အကြောင်းတတိနဲ့နေရင်မသေးရနိဗ္ဗာန်ကိုရပြီးတော့ဘယ်တော့မှမသေးရတဲ့အဖြစ်ကိုရောက်မယ်တတိနဲ့မနေရင်တော့နေတတ်တဲ့ဘဝတွေကိုရပြီးတော့ခဏခဏမပြီးနိုင်ဆုံးနိုင်အောင်သိရလိမ့်မယ်သိရတာကိုညီးငွေတွေကိုသိရတာကိုမပြင်းသေးဘူးဆိုရင်တော့အဲ့ဒါသတိနဲ့မနေနဲ့ခပ်ပေါ်ပေါ်နေလိုက်ရုံပဲဒီဘဝတော့ဘာမှမခေရင်ဘူးဒီဘဝဘာမှမခေရင်ဘူးလို့လားပြောရတာတကယ်သိတော့မယ်ဆိုတော့ဆင်းရဲလိုက်တမသိတတ်တဲ့ဘဝတွေကိုရဖို့အတွက်ဘာမှဘုံဘုံလို့လုံးဝကြိုးကိုတတိတတန်အားထုတ်เสียမလို့ဒီတိုင်းသာနေလိုက်ဘာလို့မလို့သိတဲ့ဘဝတွေကိုရပြီးတော့သိရလိမ့်မယ်စัจ jin ပဲဒီနော်အပမာဒနဲ့နေမယ်ဆိုလို့ရှိရင်တော့ဘဝရဲ့ပုံမှာသိမြင်နားလည်မှုတွေတိုးတက်လာပြီးတော့ဘဝရဲ့သဘာဝဒုက္ခသစ္စာတွေလို့ပိုင်းခြားပြီးတော့သိတဲ့အနေအထားတည်မြန်ရောက်အောင်အသိဉာဏ်မြင့်သွားပဲဆိုရင်အဲဒီအသိဉာဏ်ဒီနိဗ္ဗာန်ချမ်းသာကိုညမပြုနိုင်တဲ့အဆင့်ထိရောက်သွားအဲ့ဒါနောက်ဆုံးဘဝရဲ့ပုံမှာမမုန်းမှုလုံးလုံးလေးအားချုပ်ပြောက်ပြီးတော့နောက်ထပ်ဘဝဖြစ်စေတဲ့ကံတရားတွေလည်းအကုန်လုံးပြည့်စည်သွားတယ်ဘဝမရတော့မသေးရတော့ဘူးအပမာဒောအမတံပဒံဆိုတာအဲ့လိုလေးရိုးရှင်းရှင်းနားလည်ရမှာနော်အပမာဒတိမသေးရလေးပါရခြင်းရဲ့အကြောင်းပမာဒကတော့အဖန်ဖန်သေးရခြင်းရဲ့အကြောင်းအဲ့ဒါလေးကိုလည်းနည်းနည်းလေးနားလည်ရမယ်မနုဇတပမတ္တစာရိနောတဏဝတ္တိမလောဝဝိယသောပလဝတိဟုရဖလမိစ္ဆဝဝနသမိဝါနေရောတဲ့မိမိရောပမာဒထွန်းလို့ပြီးတော့နေကြတဲ့တတ္တဝါတွေရဲ့စိတ်ထဲကိုတဏှာလို့ဆိုတဲ့လူချင်းမမောမှုလောဘဓာတ်တွေဟာတောထလာလိမ့်မယ်တဲ့အဲ့ဒီထဲမှာတော့ငါလောຫນွယ်လို့သုံးတယ်ငါလောຫນွယ်ဆိုတာခြုံပုံကြီးတွေလို့အကြံမြင်လိုက်ပေါ့ຫນွယ်ပင်ကြီးတွေတချို့ကြီးအလုံးအောင်းတဲ့နေရာတွေမှာဆိုရင်5-6 လလောက်နဲ့မမှတ်မိတော့တခါတောထပါဘုန်းကြီး20တမိုင်မှာဆိုလို့ရှိရင်
မိုးလေ3လလောက်မရှင်းတာနဲ့လူသွားလို့မရတော့ဘူးလူသွားလို့ရအောင်ဘက်ဖိုးနဲ့ထိုးထားပြီးသားနေတာနော်အဲ့ဒါ3လလောက်4လလောက်နဲ့ဘာလို့မရတော့သူတို့အလုပ်ကိုသူတို့မနေကြိုးစားပါတာလုပ်နေကြအဲ့ဒီအပင်တွေကလုပ်လိုက်တမအဲ့ဒါကိုမြတ်စွာဘုရားဟောတာနော်မိမိရောက်ပေါ်ဝစားတာနေရတဲ့တတ္တဝါတွေရဲ့စိတ်ထဲကိုတောထလာလိမ့်မယ်တဲ့ဘာတွေတော့ဆိုတော့လောဘတွေတဲ့ဟုတ်လားလောဘတွေတောထလာနော်အဲ့ဒါကိုတဏှာဝဋ္ဌတိမာလောဝဝိယမာလောလို့ခြုံပုတ်ကြီးတွေတိုးလာတယ်လို့လောဘဓာတ်တွေဟာတိုးလာတယ်ဘဝရဲ့ပုံမှန်မမဒါရဲ့ပုံမှန်မမရစ်ပန်းနှောင်ဖွဲ့ပြီးတော့အဲ့ဒါရှုပ်တော့မှတော့မိမိရောက်ပေါ်ဝစားရနေရတဲ့တော်ဝါရီရဲ့စိတ်ထဲကိုလောဘဓာတ်တွေဟာတောထလာလိမ့်မယ်တဲ့အဲ့ဒါဆိုရင်ဘာဆက်ဖြစ်မှာတော့သောပလဝတိဟုရာဖလမိစ္ဆဝဝနတမိဝါနေတော့တော်ရမှာတကိုင်းကနေတကိုင်းကူးနေတဲ့မြောက်တကောင်တပင်ကနေတပင်ကူးနေတဲ့မြောက်တကောင်ဘာလို့ကူးနေတာတော့ဆိုတော့တတိလို့ဒါရမှာအသက်ရှင်ရမှာဟုတ်တယ်တတိတိဟူသောအကြောင်းကြောင့်တကိုင်းကနေတကိုင်းတပင်ကနေတပင်ကူးပြီးတော့တခါတဲ့အငြိမ်နေရပဲနဲ့အမြဲတမ်းလှုပ်ခတ်နေတဲ့မြောက်တကောင်လို့တဲ့ဒီဘဝနဲ့ဟိုဘဝနဲ့ဒီဘဝဆိုလိုတာကဒီလိုဘဝမျိုးကနေဟိုလိုဘဝမျိုးရောက်သွားတယ်ဟိုလိုဘဝမျိုးကနေတခါဒီလိုဘဝမျိုးလည်းပြန်ဖြစ်ခြင်းလည်းဖြစ်မယ်ဖြစ်ခြင်းလည်းဖြစ်မယ်အဲ့ဒါကိုသောပလဝတိဟုရာဟိုနာနေဒီနာနေဟိုနာအမြဲသွားနေရမှာသိပြီးတဲ့နောက်မှာဘဝတစ်မျိုးစီတစ်မျိုးဖြစ်သွားတဲ့အနေအထားကိုမြင်တတ်ဖို့လိုတယ်လို့မသိခင်မှာလည်းပဲဒီနာနဲ့ဟိုနာရောက်ဟိုနာနဲ့ဒီနာရောက်ဘယ်သူမောင်းနေလို့ပြေးနေရတယ်လို့ရွေ့နေရတယ်လို့မြင်အများစုကလောဘမောင်းနေတာကိုခံရရင်းနဲ့ရွေ့နေတာအဲ့လိုလေးခံစားကြည့်တော့ကောင်းတယ်နော်အဲ့လိုဘဝတွေတစ်မျိုးပြီးတစ်မျိုးမယူရအောင်ရနိုင်မယ်ဆိုရင်ရတိုင်းတော့ဘဝမှာဘာဖြစ်ချင်းနဲ့ပဲအဆုံးသတ်မှာတော့သိချင်းနဲ့ပဲအဆုံးသတ်မှာဒါကြောင့်မို့လို့ပမာတော်မေစုမောပဒံမိမိရောနေရတဲ့တရားဝါတွေဟာအဖန်မှပေးရနိုင်မယ်အဲ့ဒါဘုန်းကြီးကဒီဒေသနာလေးကိုကြည့်ပြီးတော့စိတ်ထဲမှာဘယ်လိုလေးခံစားမိတော့ဘယ်လိုလေးနားလည်မိတော့ဆိုတော့လောကမှာအလောကတရားဆုလိုက်မယ်ဆိုရင်သိမများပါဘူးအပေါ်ရန်လျှောက်ကြည့်မယ်ပြောမယ်ဆိုရင်မဆုံးနိုင်ဘူးသူကဘာလုပ်တာအလုတ်ကံကဘာလဲလို့မေးလိုက်ရင်အတမွေးများအလုပ်တွေအမျိုးမျိုးရှိတယ်လို့ဝါသနာပါရရှောက်လုပ်နေတဲ့အလုပ်တွေလည်းအမျိုးမျိုးရှိတာပေါ့အပြီးနိုင်လို့မဆုံးနိုင်ဘူးလုပ်နေတာပဲတွေးရင်လည်းလုပ်တယ်ပြောရင်လည်းလုပ်တယ်ကိုယ်ကြီးလည်းရောက်လှုပ်ရှားရင်လည်းလုပ်တယ်ကာယကံဝစီကံမောကံကံသုံးပါးအမှုရာနဲ့တတ္တဝါတွေဟာအငြိမ့်ကိုမနေပဲနဲ့မလုပ်နေတော့လုပ်နေကြတယ်အဲ့ဒီအလုပ်တွေကလည်းပဲအတ္တမဝကြောင့်မှုကိုအခြေခံပြီးတော့ဖြစ်ပေါ်တဲ့အလုပ်တွေအမျိုးမျိုးဝါဒနာအလျောက်လုပ်နေတဲ့အလုပ်တွေအမျိုးမျိုးဆုံးနိုင်ဒါပေမဲ့အလုပ်တွေကိုတရားဆုလိုက်မယ်ဆိုရင်တော့နှစ်မျိုးပဲအဲ့ဒါကဘာလဲဆိုတော့ဒုက္ခဖြစ်အောင်လုပ်တဲ့အလုပ်ရဒုက္ခချုပ်အောင်လုပ်တဲ့အလုပ်ရမဆန်းပါဗျာအဲ့ဒါတော့အဲ့ဒါဒုက္ခဖြစ်အောင်လုပ်တဲ့အလုပ်ရဒုက္ခချုပ်အောင်လုပ်တဲ့အလုပ်ရဘယ်လုပ်ချင်ဟုတ်ပါဘူးဒုက္ခဆုံးတော့ချုပ်သွားမှာကောင်းပါလေဒုက္ခကြီးဆက်ဖြစ်နေဘယ်တော့နော်အဲ့ဒါဘာလို့ပြောတာလဲဆိုတော့မိမိရောက်ပေါ်ဝစားရနေတဲ့လူတွေကအဲ့ဒါဒုက္ခဖြစ်အောင်လုပ်နေတာဟောဆိုသူကမိမိရောက်နေလို့ရှိရင်လောဘကနေတစ်ဆင့်ဘဝရမယ်လို့ပြောတာလေခုဒီကတာလေးကဟုတ်တယ်မဟုတ်လားဘဝရပြီဆိုရင်တော့မင်းရှင်းတော့မင်းအရှုပ်ကြီးတစ်ခုရပြီကဲမသေးမချင်းထိုင်ပြီးတော့ရှင်းပြီးတော့မပြီးခင်ပြေမှာလားပြီးမှပြေမှာလားမပြီးခင်ကိုပြေမှာနော်တဘဝမှာဒုက္ခဖြစ်အောင်လုပ်တဲ့အလုပ်ဆိုတာမိမိရောက်နေတဲ့အနေအထားကိုကြည့်ပြီးပြောတာဒုက္ခချုပ်အောင်လုပ်တဲ့အလုပ်ဆိုတာကျတော့မမြင်ကလေးရောမပေါ်မဆနေတဲ့အနေအထားလေးကိုကြည့်ပြီးတော့ပြောတာအဲ့ဒါတတိနဲ့နေမိတဲ့အချိန်လေးငါဒုက္ခချုပ်အောင်လုပ်နေတာတတိနဲ့မနေမိတဲ့အချိန်တိုင်းမှာဒုက္ခဖြစ်အောင်လုပ်နေတာဒါကခြုံမိတဲ့စကားလုံးလေးနဲ့ပြောကြည့်တာဒါလေးကိုအသေးစိတ်ခံစားကြည့်ဘာမှလောကနှစ်မျိုးရှိတာပါဘာလို့သေဖို့လုပ်နေတဲ့အလုပ်ရဲ့အသေးလွတ်ဖို့လုပ်တဲ့အလုပ်ရဲ့ဟောဒီလိုလည်းပြောလို့မရဘူးလားတတိနဲ့မနေလို့ရှိရင်တော့ဘဝရကြောင်းလောဘတွေဖြစ်ပြီးတော့အဲ့ဒါသေရမှာ
ဒါတေဖို့လုပ်တာပမာဒဆိုတာအဲ့ဒါတေဖို့အလုပ်လုပ်နေတာအပမာဒဆိုတာကတော့အသေးလွတ်အောင်မလုပ်တာအဲ့လိုလေးတွေနဲ့တွေးကြည့်မယ်ဆိုရင်တတိနဲ့နေလိုစိတ်ပို့ပြီးတော့ဘာဖြစ်မလို့ထက်တန်တာနော်အဲ့ဒါယောဂဖြစ်ဖို့အလုပ်လုပ်နေတာယောဂချုပ်ဖို့အလုပ်လုပ်နေတာယောဂီတို့ဉာဏ်ရှိရင်ရှိသလားအများကြီးဆက်ပြီးတော့အဖြေမှန်တွေထုတ်လို့ရတယ်။ဟိုဖို့အလုပ်လုပ်နေတာအိုလွတ်ဖို့အလုပ်လုပ်နေတာရှုပ်ဖို့အလုပ်လုပ်နေတာအရှုပ်တွေရှင်းသွားဖို့အလုပ်လုပ်နေတာပူဖို့လောင်ဖို့အလုပ်လုပ်နေတာအပူတွေငြိမ်းဖို့အတွက်အလုပ်လုပ်နေတာအများကြီးပြောလို့ရတယ်။ဘာလို့ကိုယ်စားပြုပြီးတော့ပြောရအောင်ဆိုတော့ဘဝဖြစ်ဖို့အလုပ်လုပ်နေတာရဲ့ဘဝချုပ်ဖို့အလုပ်လုပ်နေတာရဲ့ဒါကိုကြီးပဲပြောတာဟုတ်လားဘဝဖြစ်ရင်ဒုက္ခဖြစ်မှာဒါကြောင့်ဒုက္ခဖြစ်အောင်လုပ်နေတာဘဝဖြစ်အောင်လုပ်တဲ့လူတွေဘဝချုပ်အောင်လုပ်တဲ့လူတွေကတော့ဒုက္ခချုပ်အောင်လုပ်နေတာအများကြီးပြောတတ်သွားတယ်နော်အဲ့ဒါကိုအကုန်လုံးအဓိကကြတဲ့စကားလုံးလေးသုံးပြီးတော့ပြောမယ်ဆိုရင်တော့ဒုက္ခဖြစ်အောင်လုပ်နေတဲ့အလုပ်ရဲ့ဒုက္ခချုပ်အောင်လုပ်တဲ့အလုပ်ရဲ့ဘယ်ထိဒီစကားလေးကနော်ဆက်ဆံမှုတွေကျေပြန့်သွားတယ်ဆိုတော့သစ္စာလေးပါးတွေရောက်သွားဒုက္ခသမုဒယသစ္စာဒီလိုပြောရတယ်လောဘသူဒီဘာကိုဖြစ်စေမှာတော့ဒုက္ခကိုပဲဖြစ်စေမှာဒုက္ခនិရောဓဂามိနိပရိပဒါလို့ဆိုတဲ့မဂ္ဂင်၈ပါးသူဒီဘယ်ကိုဆက်ရောက်စေမှာတော့ဒုက္ခនិရောဓတွေကိုဆက်ရောက်စေမှာဘဝဒုက္ခပဲနိဗ္ဗာန်ကဒုက္ခនិရောဓပဲအဲ့လိုဆိုရင်ဘဝရဖို့လုပ်နေတာလားဘဝချုပ်ဖို့သို့မဟုတ်နိဗ္ဗာန်ကိုမျက်မှောက်ပြုဖို့လုပ်နေတာလားဟောအလုကတည်နေဖို့ပဲရှိတယ်မြတ်သမုဒယသစ္စာနဲ့နေပါလားမဂ္ဂသစ္စာနဲ့နေပါလားဒါပဲလေကျတို့သိပြီးသားအကြောင်းအရာတွေကိုနားလည်မှုကျေပြတ်အောင်ချဲ့ကြည့်ရနော်ဒါဘုန်းကြီးကတော့အလုံးကိုအရာရာရှိစွာပြောနေတာပဲဟုတ်တယ်မလားဒုက္ခဖြစ်အောင်လုပ်နေတာလားဒုက္ခချုပ်အောင်လုပ်နေတာလားဆိုတာဒုက္ခသစ္စာဖြစ်အောင်လုပ်နေတာလားဒုက္ခនិရောဓတွေကိုဆက်ရောက်အောင်လုပ်နေတာလားဒီမျိုးမျိုးအဲ့ဒါကိုတစ်မျိုးမေးမယ်ဆိုရင်ဘယ်လိုပြောမလို့သမုဒယသစ္စာနဲ့နေနေတာလားမဂ္ဂသစ္စာထဲမှာနေနေတာလားအဲ့ဒါသတိမရှိလို့ရှိရင်သမုဒယသစ္စာနဲ့နေတာပဲလာမှာလေးဟိုမှာလောဘကသတိမရှိတာနဲ့လောဘကလာမှာတော့ဘယ်လောက်ထိလာမလို့တော့ဟောတာတော့တောထလာလိမ့်မယ်လို့တော့ဟောတာတော့ဟုတ်လားမဂ္ဂင်၈ပါးနဲ့နေတယ်ဆိုတာဘာကိုပြောတာတော့အနှစ်ချုပ်ပြောတော့အပ္ပမာဒနဲ့နေတာပဲဒါကြောင့်မလို့မြတ်စွာဘုရားအပ္ပမာဒကိုအမြတ်ဆုံးတရားလို့ပြောတာသူနဲ့မနေရင်အထိခိုက်ဆုံးပဲသူနဲ့နေမယ်ဆိုရင်အကျိုးရှိဆုံးပဲဒါကြောင့်အပ္ပမာဒောအမတံပဒံပမာဒောမစ္ဆုနောပဒံအပ္ပမတ္ထာနမိယတိယေပမတ္ထာယထမတ္တာဒါပထမနှစ်ပိုက်ကိုရှင်းတာနော်မမေ့ခြင်းဒီမတရားနိဗ္ဗာန်ရခြင်းရဲ့အကြောင်းမေ့ခြင်းဒီအပ္ပမတရားခြင်းရဲ့အကြောင်းနောက်တစ်တွဲကြံလေးတယ်အပ္ပမတ္ထာနမိယတိယေပမတ္ထာယထမတ္တာအဓိပ္ပာယ်မှာပြောတာတော့ဆိုတော့မေ့နေတဲ့လူတွေကလူတွေနဲ့တူတယ်ဘာမှစစ်မှန်တဲ့ကြီးပွားတိုးတက်မှုမရှိမမေ့တဲ့လူတွေကမှလူရှင်တွေအသက်ဝင်ကြီးပွားနေတယ်တိုးတက်နေတဲ့လူနဲ့ရှင်တဲ့လူနဲ့တော့ဥမာပေးတာနော်အပ္ပမတ္ထာနမိယံတိယေပမတ္ထာယထမတ္တာမေ့နေတဲ့လူကလူတွေနဲ့တူတယ်မမေ့တဲ့လူတွေကမသေးကြဘူးဒါလေးအလေးပဲတစ်မျိုးနောက်ထပ်ဒီပါဠိလေးကပဲအဓိပ္ပာယ်တစ်မျိုးထွက်သေးတယ်အဲ့ဒီနောက်ထပ်အဓိပ္ပာယ်လေးကိုဒီဘုန်းကြီးကပို့ကြိုက်တယ်အပ္ပမတ္ထာနမိယံတိယေပမတ္ထာယထမတ္တာမေ့နေတဲ့လူတွေဆိုးဆိုးဝါးဝါသေရတယ်လို့မျိုးမမေ့တဲ့လူတွေအဲ့လိုဆိုးဆိုးဝါးဝါမသေရဘူးတဲ့မေ့သူနဲ့မမေ့သူသေခြင်းမတူဘူးလို့ပြောတာနော်ဆိုတော့ကမမေ့ခြင်းဟာမသေခြင်းရဲ့အကြောင်းမေ့ခြင်းဒီသေခြင်းရဲ့အကြောင်းဆိုတာကတော့အကျေပြန့်ဆုံးရှုတော့ကနေကြည့်ပြီးတော့မေ့ခြင်းမမေ့ခြင်းရဲ့အကျိုးရလဒ်ကိုပြောတာအခုဒီဟာကြတော့သူကဒီဘဝရဲ့သေဆုံးခြင်းကိုကြည့်ပြီးတော့ပြောမှာမဖြစ်မဲ့နေဒီဒုက္ခကြီးကိုကျွလို့ရင်ဆိုင်ကြမှာနော်ပျက်စီးမှုဆိုတဲ့ဒုက္ခကြီးကြည့်ရတာတော့လုံးဝပြည်တယ်မဲ့ပုံမပေါ်သေးဘူးဟုတ်လားဘာလို့လဲပြတ်သားမှုမကင်းသေးတာကိုကြည့်ပြီးတော့ပြောတာသေပြီဆိုတော့အကုန်ဆွန့်ရမှာနော်လက်ခံနိုင်တဲ့စိတ်ရှိပါမလားဆိုတာလေးကိုကိုယ့်အကိုအထက်ထက်မိကုန်းထုတ်ပြီးတော့စစ်ဆေးတာရပါတယ်ဗျာဆိုရင်တော့ဝမ်းသာနေရကြီးပေါ့နော်ဒါပေမဲ့ထင်မလို့တော့ဘယ်မှာမဟုတ်ဘူးနော်တို့ကြည့်လေစိတ်ကလေးကိုတို့ကြည့်လေချင်းတရားလောက်မကြီးကျယ်တဲ့ပျက်စီးခြင်းနဲ့အရင်တို့ကြည့်အဲ့ဒီကြရင်ခန္ဓာရင်ရှိမလားမရှိဘူးလားဆိုတာသိရအစမ်းစာမှုပဲတော့တဘုံဘုံကြာနေမယ်ဆိုရင်တော့အပွင့်ကြီးကတော့ပေတာတော့ကြာမှာပဲ
တို့ကြည့်လိုက်ဘယ်ပစ္စည်းချင်းလေးကိုစိတ်ကကြည်ကြည်သာသာလက်ခံနိုင်တယ်လေအဲ့ဒါကိုသိရဲပါတယ်လို့အထင်ရောက်နေတဲ့လူတွေပို့ပြီးတော့စဉ်းစားဟောဒီဘုန်းကြီးပြောတဲ့စကားကိုရပါတယ်ကိစ္စမရှိပါဘူးဆိုရင်ဝန်တာပေါ့မရဘဲနဲ့ရတယ်လို့ထင်နေမှာဆိုလို့အဲ့ဒီကြမှာပြဿနာချီးတက်ပါနော်ချောင်းနေတာမဟုတ်ဘူးနော်စိတ်ကမြင်နိုင်ခဲ့တယ်ဟုတ်လားအဲ့ဒီနောက်ပါတာကအဲ့ဒါကိုသူကပြောတာမိနေတဲ့လူတွေကသေဂာနီးမှာဆင်းရဲလိမ့်မယ်မမိတဲ့လူတွေကသေဂာနီးမှာမဆင်းရဲဘူးသေဂာနီးမှာဆင်းရဲတာတန်တရားနဲ့ခြီးပြီးတော့ပြောမယ်ဆိုရင်သူကအလွန်အထိနာတယ်မသေးခင်မှာဆင်းရဲတာကသေဂာနီးမှာဆင်းရဲတာတော့မဆိုးဘူးမသေးခင်ဆင်းရဲတာတွေကအထိုက်လျောက်ဖြည့်ရှင်းလို့ရတယ်နောက်ဆုံးဖြည့်ရှင်းလို့မရဘူးဆိုရင်တော့သူ့ကိုခံရမယ့်အနေအထားတွေကတိတ်မကြီးကျယ်ဘူးဒီကနေ့မှဆင်းရဲတာကဖြည့်ရှင်းရလဲခက်တယ်ဥကြောင့်ဖြစ်လာတဲ့ဒုက္ခကြီးကအလွန်ကြီးတယ်ဒီကနေ့မှဆင်းရဲတဲ့နောက်ဒုတိယဖြစ်မဲ့ဘဝတည်ဆင်းရဲတဲ့ဘဝမျိုးပဲရမှာအဲ့ဒါကြောင့်ပြောတာဟုတ်လားဒါကြောင့်ဒီကနေ့မှမဆင်းရဲဘူးဒီကနေ့မှချမ်းသာဖို့ဒီကနေ့မှစိတ်ကလေးတတ်မှတ်ရှင်းရှင်းကြည်ကြည်လင်းလင်းရှိဖို့နောက်ကျဖို့မပင်ပန်းဖို့အများကြီးမတော့ဘူးကြိုးစားရမယ်အဲ့ဒါမြတ်စွာဘုရားကပမာဒနဲ့နေမယ်ဆိုလို့ရှိရင်တော့ပေဂာနီးမှာဆင်းရဲလိမ့်မယ်အပမာဒနဲ့နေနိုင်တဲ့လူတွေကတော့ပေဂာနီးမှာအဲ့လိုမျိုးမဆင်းရဲရဘူးလို့အပမတ္ထာနမိယတိယေပမတ္ထာယထာမတ္တာဆိုတဲ့ပါဠိပိုက်တရားအဲ့ဒါလိုအဓိပ္ပာယ်ရတာဟုတ်လားအဲ့လိုဆိုရင်ပမာဒနှောမှုပြီးတော့နေတဲ့လူတွေပေဂာနီးမှာဘုန်းကြီးဘလို့ဆင်းရဲမှာတော့ဘုရားမေးစရာရှိမိမိရောဘောဇာလာနေတယ်ဆိုတာအဆင့်အမျိုးမျိုးရှိတယ်ဒုက္ခတရားတွေနဲ့ပြောမွေးပြီးတော့ဘဝရဲ့တန်ဖိုးလည်းနားမလဲဘာလို့ရင်ဘာဖြစ်မယ်ဆိုတာလည်းမသိတကယ်ကမှုရှိတော့ဘဝမှာစင်ကန်းတော်တော်နေရတဲ့လူတွေရှိတယ်အကြီးစားမေ့လျော့ခြင်းလို့ခေါ်တယ်ဒီကနေ့မှလူလောင်စရာဆင်းရဲတွေရှိတယ်ဟုတ်တယ်မဟုတ်လားနောင်တတွေနဲ့သွားပါလေနော်အမေ့လျော့ခြင်းအလတ်စားအဲ့ဒါကဘာလို့ဆိုတော့အာယုန်နေနဲ့ပျော်နေတာကိုယ်ဝါဒနာပါရအလုပ်ကလေးတွေလုပ်ရင်းနဲ့ဆိုကြပါစို့ဘုန်းကြီးကအယုတ်ဆွဲတာမင်းကအလုံးဝါဒနာပါတယ်အခုလည်းပဲသူများပကြီးလေးများဆွဲပြရင်မျက်စိကခွာလို့ကိုမရတော့ဒါပါတော့ဆိုတော့သူအယောင်မှာတက်မဲ့တဲ့သဘောပါလာတာပေါ့နော်အယောင်တွေကိုစိတ်ဝင်စားတချို့ကြတော့အဲ့လိုမဟုတ်အမှန်တွေကိုစိတ်ဝင်စားတာတန်စင်အနည်းအမြင့်အလွန်နားလေတယ်အမှန်တွေကိုစိတ်ဝင်စားတာအတန်လေးကိုပကြီးကားတစ်ချက်လို့လုံနိုင်တာဟုတ်လားဒီလူပဲမှာဆွဲလာတော့အတန်မှာဆွဲလာတာအဲ့ဒါနဲ့နေရရဲ့တော့အချင်းကိုမမသိကောဒါပေမဲ့အများစုကတော့ကိုယ်တိုင်မဖန်တီးနိုင်တော့လည်းပဲအဲ့ဒါတွေကိုခံစားတဲ့နေရာမှာတော့သိပြီးတော့အောက်မကြလာဟုတ်လားနော်အကြောင်းလေးဆိုရင်ကြည်ကျင်လိုက်တာပဲအတန်လေးဆိုရင်လည်းနားထောင်ကျင်လိုက်တာပဲဘာတွေပြောတာတော့အာယုံကိုခံစားခြင်းနှစ်လိုပဲကောင်းတယ်မျက်နှိုးပဲကောင်းတယ်ရချင်းစရာကောင်းတဲ့အာယုံနဲ့တွေ့ရင်ခွာကိုမခွာနိုင်တော့ဘူးနောက်တစ်ပတ်ကြံလေးတော့အနံ့ဘယ်မျိုးစားရည်မွေးပြီးဟုတ်လားအဲ့အနံ့လည်းပဲကောင်းတဲ့အနံ့တွေကိုဒီလောက်ကြီးဖြတ်သားရတာဘုန်းကြီးကမခက်ဘူးမကောင်းတဲ့အနံ့လေးဆိုနည်းနည်းလေးနဲ့ကိုပြဿနာဖြစ်နေဟိုတနေ့ကမိဖို့တော်လေးနည်းနည်းနာနာတခါတည်းကြက်သွားတယ်ယောဂီတို့ရိပ်မိမလားမသိဘူးအဲ့ဒါအပူတွေလုံနေရမဟုတ်ဘူးခါငါတရားတော်ဆက်ဟောလို့ရပါမလားအလက်ချက်သဘောတွေပါရှောက်သွားသလားမသိပါဘူးဒါတော့ရုပ်ပိုင်းဆိုင်ရာပေါက်ပြန်ချိုးရုံမှုလည်းပဲပါတော့ပါမယ်အဲ့တော့ပြောရင်တာပါတော့အလက်စားမေးလျော့မှုဆိုတာအဲ့ဒီအာယုန်နေနဲ့ပြောနေတာအဲ့ဒီအာယုန်ရာကြောင်းပိုက်ဆံတွေကိုရှာရင်းနဲ့ပြောနေတာပိုက်ဆံရတဲ့အလုပ်တွေကိုပဲလုပ်ရင်းနဲ့ပြောနေတာအလုံးချမ်းသာတဲ့တထေးတယောက်နဲ့စကားပြောမှုလေအသက်လည်းတော်တော်ကြီးနေပါပြီဒါပေမဲ့ပတ်စံရှာတဲ့အလုပ်ကိုမရက်ဘူးတေချာတာကတော့ရှားသွားတဲ့ရှားထားတဲ့ပစ္စည်းကိုကိုယ်အောင်သုံးမသွားဘူးဆိုတော့တေချာတယ်။ဘာကိစ္စနဲ့ရှားနေတယ်လဲဆိုတာလေးကိုစိတ်ဝင်စားမိတယ်။ဘာလို့ရှားလဲဆိုရှားတာကိုပဲနှမောနေတာရှားတာရှားနေရတာကိုပဲပါရနေတာ။အဲ့ဒါဒေသနာတွေထဲမှာအတိအကျဟောတာလေရှားရတာကိုပဲပါရနေတာ။သူရှားရင်ရတယ်ရတော့ကျင်တတ်တယ်။သုံးတဲ့နေရာမှာပြောတာမဟုတ်ဘူးရှားရင်ရရင်နဲ့ပြောနေတာ။ဟာဒါတော့ဝတ္တမျိုးပါလားဟဲ့။စဉ်းစားကြည့်နော်ပြည်လေလို့ရှိရင်ပိုးတော်ပျော်သေးတယ်အဲ့ဒါလေပတ်နေတော့တာပဲငါရှာတာငါကိုအောင်သုံးသွားမယ်ဆိုပြီးတော့ရှာနေတော့သူသုံးဖို့သိစိတ်ဝင်လာဘူးကမန်းတွေကိုရမ်းစိတ်ဝင်လာတယ်ငါဘယ်လောက်ရင်းလိုက်တယ်ဘယ်လောက်တိုးလာတယ်ဟာအဲ့ဒါကိုစိတ်ကမဖြစ်နေတော့ပျော်နေတယ်ဒါပါလေ
အလတ်စားမေးလျောက်မှုလို့ခေါ်တယ်နော်အများစုကတော့ဟိုဟာလေးနဲ့ကိုလောင်းအောင်ကိုပဲတခါနဲ့ဟာအဲ့ဒါလည်းပဲအရန်စိတ်ဝင်စားရကောင်းတဲ့ဇလန်းပဲဟုတ်လားအဲ့လိုမျိုးမဖြစ်လို့ရှိရင်တချို့ကအားတဲ့အတွက်ကြောင့်အဲ့ဒါပိုးချောင်ချောင်အတွေးတွေနဲ့တခါလဲစိတ်တွေဆင်းရဲနေတတ်သေးတယ်လူတွေကိုကြည့်ရတာရမ်းစိတ်ဝင်စားတဲ့အကောင်တချို့စိတ်တွေဆင်းရဲစိတ်တွေကိုယူကြောင်ကြောင်ဖြစ်တာတွေရှိတယ်ဘာလို့စိတ်တွေဆင်းရဲတော့အဓိကအကြောင်းတွေကတော့အားနေတာအားနေတာအဲ့ဒါမနေ့စာမနေ့ညသာညအကြီးအကျယ်ကြိုးစားပြီးတော့ရှားမဲ့လူတွေအဲ့လိုဖြစ်ကုန်ဖြစ်ဘူးနော်အဲ့ဒါတတိတာအဲ့တော့နေရာတိုင်းမှာခက်နေတာပါပဲဘယ်နှမှမလွယ်ဘူးမရှိတော့လည်းမရှိလို့မလွယ်ဘူးရှိတော့လည်းရှိလို့မလွယ်ဘူးအလဲအလက်လေးရတယ်အလဲအလက်လေးဖို့လို့ကိုမလွယ်ဘူးလွယ်ရင်အကုန်လွယ်တယ်ခက်ချင်ရင်အကုန်ခက်တယ်လွယ်ရင်ခက်ချင်ရဘယ်ပေါ်မှာမူတည်တာလို့ကိုယ့်ရဲ့စိတ်ထဲမှာပဲကိုယ်စိတ်ထဲကဘယ်လောက်နားလဲတယ်ဘယ်လောက်သိတယ်ဒီသဘောလေးတွေမြင်အောင်ကြည့်အဲ့တော့ဘာပြောနေရတော့ဘုန်းကြီးကမေးလျော်ခြင်းကအစဉ်အမျိုးရှိတယ်ဒုက္ခတွေနဲ့ပြောပြီးတော့မကောင်းမှုနဲ့မွေးလျော်ပြီးတော့မေးအကျဉ်းစားကြောက်စရာပါအာယုန်လေးနဲ့မေးအဲ့ဒါအလတ်စားနောက်ထပ်မေးတာရှိသေးတယ်ဘာလို့တရားအထုတ်ပါလေဆိုရင်ဒီအာယုန်ကိုစိတ်ကမနေဘူးဘေးပဲပြေးဟုတ်လားနော်တရားကိုအမြဲတမ်းစဉ်ဆက်မပြတ်ဟုတ်လားရှင်းတော့ဆက်ဆက်သွားအောင်မလုံနိုင်ဘူးကြားထဲမှာဖောက်ပြီးတော့တခါလဲသွားတယ်အဲ့ဒီအချိန်ကမလုံနေတဲ့အချိန်လို့မေ့နေတဲ့အချိန်နဲ့အနုစားမေ့လျော့ခြင်းပေါ့ဆွဆွမြဲမြဲကိုမလုံနိုင်အဲ့ဒီစာမိုးရတော့လူတိုင်းကြားရနော်ဟုတ်တယ်မဟုတ်လားအကျဉ်းစားမေ့လျော့ခြင်းကြောလာတယ်အလတ်စားမေ့လျော့ခြင်းကိုလည်းကြိတ်နှိပ်ပြီးတော့ကြောလာတယ်ဒီကြတော့မှဟိုမနဲ့ပြုတ်ကြနော်စဉ်းစားကြည့်နော်အဲ့ဒီပြောတယ်ဘုန်းကြီးကမိမိရောနေတဲ့လူတွေအသေးဆိုးလိမ့်မယ်ဆိုတာကိုပြောတာအဲ့ဒါဘယ်နည်းနဲ့ဆိုးမလို့အကျဉ်းသားမေးလျော့ရင်အကျဉ်းသားကိုဆိုးလိမ့်တယ်အလတ်စားမေးလျော့မယ်ဆိုလို့ရှိရင်တော့ဘဝပေါ်မှာတာယာမှုတွေ့တာမျိုးအားကြီးတဲ့အခါကျတော့ကိုယ်တွေ့တာထားတဲ့အရာကိုယ်မမောထားတဲ့အရာပြတ်တော့မယ်ဆိုရင်ဘယ်လိုခံစားရမလဲဆိုတာအဖြေမှန်ကိုသိဖို့အတွက်အဖြေထုတ်ရတာမခဲရင်မှာကိုယ်မမောတဲ့အရာပြတ်မယ်ဆိုရင်ဘယ်လိုနေမလဲဆင်းရဲမှာပေါ့ဒါရိုးလေးပဲဒါသဘာဝပဲတကယ်တမ်းကဒီဝါဒသုတ်တော်မှာအဲ့ဒီတိုင်းဟောတာနော်မြတ်စွာဘုရားရဲ့ဝါဒဟာဗာလဲလောဘပယ်ရှားရေးဘာလို့လောဘကိုပယ်ရှားနိုင်တာတော့လောဘမှာဘာအပြစ်ရှိလို့ဟာအပြစ်ရှိတာပေါ့လောဘမကင်းတဲ့သူလောဘဖြစ်နေတဲ့အရာပြက်ပြီးဆိုရင်သူအဲ့ဒါဒလိခောက်ခွေအဲ့ဒါအကြီးကျယ်သူပင်မရလိမ့်မယ်ဆင်းရဲလိမ့်မယ်အဲ့တိုင်းမြတ်စွာဘုရားဟောဟုတ်လားအဲ့တော့မိမိရောနေတဲ့လူတွေအပေဆိုးလိမ့်မယ်ဆိုတာဘာမှနားမလည်စရာမရှိဘူးစက်တင်ပဲအပြင်မမေ့မလျော့မပုံမဆနေမယ်ဆိုရင်အဲ့ဒီအကျိုးရလဒ်ဆိုတွေထွက်เสียအကြောင်းမရှိဘူးဒုစရိုက်ကင်းတဲ့အတွက်ကြောင့်ဘာနောင်မှမရှိဘူးဘောရဲ့ကြောင့်နားလည်မှုတွေများလာတာနဲ့များမမောမှုကလည်းမဖြစ်သွားဘူးလို့ရော့သွားမယ်တုတ်တွေဆိုရင်ပျက်စီးတဲ့အချိန်မှာအများကြီးလက်ခံနိုင်နော်အဲ့တော့ဒီကထာလေးကတကယ်ကိုမှပြီးစုံနဲ့အမြဲတမ်းဒါလေးကိုအခြေဖြတ်ပြီးတော့စဉ်းစားတဲ့နဲ့ဆင်ញင်တဲ့ဒေသနာလေးနော်မဆုံးနိုင်ဘူးနော်ဘုရားကဘုန်းကြီးတရားတဲ့ခဏခဏထည့်ပြောတဲ့စကားလေးတစ်ခုသဘောကျတော့အပြားရည်ဆက်အနက်ပင်လေဆိုတဲ့စကားလေးမှတ်မိလားမသိဘူးအပြားရည်ဆက်အနက်ပင်လေအပြားမှာတီးနေတဲ့ရည်ဆက်ကလေးကတီးလေးပါဒါပေမဲ့အခြေချစ်လိုက်တဲ့အခါကျတော့ရည်ပင်ကြီးအခြေပင်လေကြီးလောက်ကျယ်တဲ့ရည်ပင်ကြီးဖြစ်သွားတယ်ပြောတဲ့စကားလုံးလေးကတော့အပြားမှာတီးနေတဲ့ရည်ဆက်ကလေးလောက်ပဲရှိတယ်တီးလေးတူလေးအတိတ်ကတော့သူဉာဏ်ကြီးရင်ကြီးသလောက်အခြေချဲလို့ရတယ်အဲ့ဒီစကားအဲ့ဒီဒေသနာမျိုးနော်အခုပြောလိုက်တဲ့အပမတော်အမတံပဒံပမာတော်မြစ္ဆုနောပဒံအပမတ္တနမိယံတိရေပမတ္တယထာမတ္တမမြင့်မလျော့နေခြင်းသည်မတရားနိဗ္ဗာန်ရခြင်းရဲ့အကြောင်းမြင့်မြရော့နေခြင်းသည်အပမတရားခြင်းရဲ့အကြောင်းမေ့နေတဲ့လူတွေအသေးဆိုးတယ်လို့မျိုးမမေ့တဲ့လူတွေအသေးမဆိုးဘူးတဲ့အလုံးမကောင်းမွန်တဲ့ဒေသနာကောင်းလွန်းလာနော်ကြောင်ချက်ထားအဲ့ဒါနှုတ်ဆက်တရားအဲ့ဒါပဲနော်တက်နိုင်နေများအပမလာနဲ့နေကြဖို့ပဲအဲ့တော့ဒီနှုတ်ဆက်တရားလေးထဲမှာမှတ်မိစေခြင်းတဲ့စကားလေးတစ်လုံးတော့ရှိတယ်အဲ့ဒါဘာလို့ဆိုလောကမှာဘဝမှာအလုတ်ကနှစ်မျိုးပဲရှိတာဒုက္ခဖြစ်အောင်လုပ်တဲ့အလုပ်ရဲ့ဒုက္ခချုပ်အောင်လုပ်တဲ့အလုပ်ရဲ့ငါပဲလုပ်နေတာတော့စစ်စစ်ကြဖို့ပေါ့နော်ဒီလိုလုပ်နေတာရဲ့အသေးလို့ဖို့လုပ်နေတာရဲ့ဒီလိုလည်းပြောလို့ရတယ်နော်ဘာလို့ရည်ညွှန်းတာတော့ပမ
မာဒနဲ့နေတာရဲ့အပမာဒနဲ့နေတာရဲ့ဒါကိုပြောတာအကျိုးရလဒ်ကိုကြည့်ပြောတာပေါ့နော်ဒါကြောင့်ဒုက္ခဖြစ်အောင်လုပ်နေတဲ့အလုပ်တွေကိုလျှော့နိုင်ကြတယ်ဒုက္ခချုပ်အောင်လုပ်တဲ့အလုပ်ကိုပို့ပြီးတော့တိုးတက်အောင်များပြားအောင်ပြည့်စုံအောင်ကြိုးပမ်းအထောက်နိုင်ကြတယ်သူတော်ကောင်းတွေဖြစ်ကြပါစေလို့ဘုန်းကြီးတို့ဆန္ဒပြုပြီးတော့ပြုလို့အထောက်ခဲ့ကြတဲ့ကုသိုလ်ကောင်းမှုဆုလို့ရဲ့ဆွမ်းတတ်တဲ့ကြောင့်ဘုရားတပည့်တော်တို့ဒီမြတ်ညာဘုရားမြတ်နိဗ္ဗာန်ကိုပြင်ညာထုံးချောင်းမျက်မှောက်ပြုရစေကုန်တော်ဟုပတ္တနာအောင်စုပြုကြကုန်ရာတည်းဒါပေကြပေါ့နီးနီးဒီကနေ့မှပူလောင်ကြရဆင်းရဲရရှိတယ်ဟုတ်တယ်မဟုတ်လားမောင်သားတွေနဲ့သွားပါလေအမိလျော်ချင်းအလတ်စားအဲ့ဒါကဘာလို့ဆိုတော့အာယုန်နေနဲ့ပျော်နေတာကိုယ်ဝါဒနာပါရအလုပ်ကလေးတွေလုပ်ရင်းနဲ့ဆိုရပါစို့ဘုန်းကြီးကအယုတ်ဆွဲတာငငယ်ကအလုံးဝါဒနာပါတယ်အခုလည်းပဲသူများပကြီးလေးများဆွဲပြရင်မျက်စိကခွာလို့ကိုမရတော့ဒါပါလို့ဆိုတော့သူအယောင်မှာတက်မဲ့တဲ့သဘောပါလာတာပေါ့နော်အယောင်မျိုးစိတ်ဝင်စားတချို့ကြတော့အဲ့လိုမဟုတ်အတန်တွေကိုစိတ်ဝင်စားတာတန်စဉ်အနည်းအမြင့်အလွန်နားလေတယ်အတန်တွေကိုစိတ်ဝင်စားတာအတန်တွေကိုပကြီးကားတစ်ချက်လို့လုံနိုင်တာဟုတ်လားဒီလူဘယ်မှာဆွဲလာအတန်မှာဆွဲလာတယ်အဲ့ဒါနဲ့နေရရဲ့ဆိုအချင်းကိုမမီကောဒါပေမဲ့အများစုကတော့ကိုယ်တိုင်မဖန်တီးနိုင်တော့လည်းပဲအဲ့ဒါတွေကိုခံစားတဲ့နေရာမှာတော့သိပြီးတော့အောက်မကြလာဟုတ်လားနော်အကြောင်းလေးဆိုနေကြည့်ချင်လိုက်တာပဲအတန်လေးဆိုရင်လည်းနားထောင်ချင်လိုက်တာပဲဘာတွေပြောတာတော့အာယုံကိုခံစားခြင်းနှစ်လိုပဲကောင်းတယ်ညလိုပဲကောင်းတယ်ရချင်းစရာကောင်းတဲ့အာယုံနဲ့တွေ့ရင်ခွာကိုမခွာနိုင်တော့ဘူးနောက်တစ်ပါးကြံလေးတော့အနံ့ဘယ်မျိုးစားရည်မွေးပြီးဟုတ်လားအဲ့အနံ့လည်းပဲကောင်းတဲ့အနံ့တွေကိုဒီလောက်ကြီးဖြတ်သားရတာဘုန်းကြီးကမခက်ဘူးမကောင်းတဲ့အနံ့တွေဆိုရင်နည်းနည်းလေးနဲ့ကိုပြဿနာဖြစ်နေဟိုတနေ့ကမိဖို့တော်လေးနည်းနည်းနာနာတခါတည်းကြက်သွားတယ်လို့ရင်းမိမလားမသိဘူးအဲ့ဒါအပူတွေလုံနေရမှာဘူးခါငါတရားတော်ဆက်ဟောလို့ရပါမလားအလက်ချစ်သဘောတွေပါရောက်သွားသလားမသိပါဘူးဒါတော့ရုပ်ပိုင်းဆိုင်ရာပေါက်ပြန်ချိုးယုံမှုလည်းပဲပါတော့ပါမယ်အဲ့တော့ပြောရင်တာပါတော့အလက်စားမေးလျောမှုဆိုတာအဲ့ဒီအာယုန်နေနဲ့ပြောနေတာအဲ့ဒီအာယုန်ရာကြောင်းပိုက်ဆံတွေကိုရှာရင်းနဲ့ပြောနေတာပိုက်ဆံရတဲ့အလုပ်တွေကိုပဲလုပ်ရင်းနဲ့ပြောနေတာအလုံးချမ်းသာတဲ့တထေးတယောက်နဲ့စကားပြောမှုတွေအသက်လည်းတော်တော်ကြီးနေပါပြီဒါပေမဲ့ပိုက်ဆံရှာတဲ့အလုပ်ကိုမရက်ဘူးတေချာတာကတော့ရှားသွားတဲ့ရှားထားတဲ့ပစ္စည်းကိုကိုယ်အောင်သုံးမသွားဘူးဆိုတော့တေချာတယ်ဘာကိစ္စနဲ့ရှားနေတယ်လဲဆိုတာလေးကိုစိတ်ဝင်စားမိတယ်ဘာလို့ရှားလဲဆိုတော့ရှားတာကိုပဲမမောနေတာရှားတာရှားနေရတာကိုပဲပါရနေတာအဲ့ဒါဒေသနာတွေထဲမှာအတိအကျဟောတာလေရှားရတာကိုပဲပါရနေတာသူရှားရင်ရတယ်ရတော့ကျင်တတ်တယ်သူပုံးတဲ့နေရာမှာပြောတာမဟုတ်ဘူးရှားရင်ရရင်နဲ့ပြောနေတာဟာဒါနဲ့ဝတ္တမျိုးပါလားကျင်စဉ်းစားကြည့်နော်ပြည်လေလို့ရှိရင်ပိုးတော်ပျော်သေးတယ်အဲ့ဒါလေပတ်နေတော့တာပဲငါရှာတာငါကိုအောင်သုံးသွားမယ်ဆိုပြီးတော့ရှာနေတော့သူသုံးဖို့သိစိတ်ဝင်လာဘူးကံကောင်းတွေကိုရမ်းစိတ်ဝင်လာတယ်ငါဘယ်လောက်ရင်းလိုက်တယ်ဘယ်လောက်တိုးလာတယ်ဟာအဲ့ဒါကိုစိတ်ကမဖြစ်နေတော့ပျော်နေတယ်ဒါပါလေအလက်စားမေးလျော့မှုလို့ခေါ်တယ်နော်အများစုကတော့ဟိုဟာလေးနဲ့ကိုလောင်းလာအောင်ကိုပဲတခါနဲ့ဟာအဲ့ဒါလည်းပဲအရန်စိတ်ဝင်စားပြကောင်းတဲ့ဇလန်းပဲဟုတ်လားအဲ့လိုမျိုးမဖြစ်လို့ရှိရင်တချို့ကအားတဲ့အတွက်ကြောင့်အဲ့ဒါဘိုးချောင်ချောင်အတွေးတွေနဲ့တခါလဲစိတ်တွေဆင်းရဲနေတဲ့တေးတယ်လူတွေကိုကြည့်ရတာရမ်းစိတ်ဝင်လာတဲ့အကောင်ဒီလိုစိတ်တွေဆင်းရဲစိတ်တွေကိုယူကြောင်အောင်ဖြစ်တာတွေရှိရတယ်ဘာလို့စိတ်တွေဆင်းရတော့အဓိကအကြောင်းတွေကတော့အားနေတာအဲ့ဒါမနေ့စာမနေ့ညသာညအကြီးအကျယ်ကြိုးစားပြီးတော့ရှားမဲ့လူတွေအဲ့လိုဖြစ်ဖို့မဖြစ်ဘူးနော်ဒါတတိတာအဲ့တော့နေရာတိုင်းမှာခက်နေတာပါပဲဘယ်နှမှမလွယ်ဘူးမရှိတော့လည်းမရှိလို့မလွယ်ဘူးရှိတော့လည်းရှိလို့မလွယ်ဘူးအလဲအလက်လေးရတယ်အလဲအလက်လေးမှုလို့ကိုမလွယ်ဘူးလွယ်ရင်အကုန်လွယ်တယ်ခက်ချင်ရင်အကုန်ခက်တယ်လွယ်ရင်ခက်ချင်ရဘယ်ပေါ်မှာမူတည်တာလို့ကိုယ့်ရဲ့စိတ်ထဲမှာပဲကိုယ်စိတ်ထဲကဘယ်လောက်နားလဲတယ်ဘယ်လောက်သိတယ်ဒီသဘောလေးတွေမြင်အောင်ကြည့်အဲ့တော့ဘာပြောနေရတော့ဘုန်းကြီးကမေးလျော်ခြင်းအစဉ်အမျိုးရှိတယ်ဒုက္ခတွေနဲ့ပြောပြီးတော့မကောင်းမှုနဲ့မွေးလျော်ပြီးတော့မေးအကျဉ်းစားကြောက်စရာကောင်းအာယုန်လေးနဲ့မေးအဲ့ဒါအလတ်စားနောက်ထပ်မေးတာရှိသေးတယ်ဘာလို့တရားအထုတ်ပါဟဲ့ဆိုရင်ဒီအာယုံကိုစိတ်ကမသိဘေးပဲပြေးဟုတ်လားနော်တရားကိုအမြဲတမ်းဆင်ဆက်မပြတ်ဟုတ်လား
ရှင်းတော့ဆက်သွားအောင်မလုံနိုင်ဘူးကြားထဲမှာဖောက်ပြီးတော့တခါလဲသွားရတယ်အဲ့ဒီအချိန်ကမလုံနေတဲ့အချိန်လို့မေ့နေတဲ့အချိန်နဲ့အနုစားမေ့လျော့ခြင်းပေါ့ဆွဆွမြဲမြဲကိုမလုံနိုင်အဲ့ဒီစာမိုးရတော့လူတိုင်းကြားရနော်ဟုတ်တယ်မို့လားအကျဉ်းသားမေ့လျော့ခြင်းကြောလာတယ်အလက်စားမေ့လျော့ခြင်းကိုလည်းကြိတ်နှိပ်ပြီးတော့ကြောလာတယ်ဒီကြတော့မှဟုတ်မနဲ့ပြုတ်ကြနော်စဉ်းစားကြည့်နော်အားလေးပြောနေရတော့ဘုန်းကြီးကမြင်းမြရောနေတဲ့လူတွေအသေးဆိုးလိမ့်မယ်ဆိုတာကိုပြောတာအဲ့ဒါဘယ်နည်းနဲ့ဆိုးမလို့အကျဉ်းသားမေးလျော့ရင်အကျဉ်းသားကိုဆိုးလိမ့်မယ်အလက်စားမေးလျော့မယ်ဆိုလို့ရှိရင်တော့ဘဝပုံမှာတာယာမှုတွေ့တာမျိုးအားကြီးတဲ့အခါကျတော့ကိုတွေ့တာထားတဲ့အရာကိုမမောထားတဲ့အရာပြတ်တော့မယ်ဆိုရင်ဘယ်လိုခံစားရမလဲဆိုတာအဖြေမှန်ကိုသိဖို့အတွက်အဖြေထုတ်ရတာမခဲရင်မှာကိုမမောတဲ့အရာပြတ်မယ်ဆိုရင်ဘယ်လိုနေမလဲဆင်းရဲမှာပေါ့ဒါရိုးရိုးလေးပဲဒါသဘာဝပဲတကယ်တမ်းကဒီဝါဒသုတ်တံမှာအဲ့ဒီတိုင်းဟောတာနော်မြတ်စွာဘုရားရဲ့ဝါဒဟာဗာလဲလောဘပယ်ရှားရေးဘာဖြစ်လို့လောဘကိုပယ်ရှားနိုင်တာတော့လောဘမှာဘာအပြစ်ရှိလို့ဟာအပြစ်ရှိတာပေါ့လောဘမကင်းတဲ့သူလောဘဖြစ်နေတဲ့အရာပြက်ပြီးဆိုရင်သူအဲ့ဒါဒလိခောက်ခွေအဲ့ဒါအကြီးကျယ်သူပင်မရလိမ့်မယ်ဆင်းရဲရလိမ့်မယ်အဲ့တိုင်းမြတ်စွာဘုရားဟောဟုတ်လားအဲ့တော့မိမိရောနေတဲ့လူတွေအသေးဆိုးလိမ့်မယ်ဆိုတာဘာမှနားမလည်စရာမရှိဘူးစัจ jin ပဲအဖြစ်မမေ့မလျော့မပုံမဆနေမယ်ဆိုရင်တော့အဲ့ဒီအကျိုးရလဒ်ဆိုတွေထွက်เสียအကြောင်းမရှိဘူးဒုစရိုက်ကင်းတဲ့အတွက်ကြောင့်ဘာနောင်နာမှမရှိဘူးဘောရဲ့ကြောင့်နားလည်မှုတွေများလာတာနဲ့များမမိုးမှုကလည်းမဖြစ်သွားဘူးလို့ရော့သွားမယ်တုတ်တွေဆိုရင်ပျက်စီးတဲ့အချိန်မှာအများကြီးလက်ခံနိုင်တယ်နော်အဲ့တော့ဒီကထာလေးကတကယ်ကိုမှပြီးဆုံးနဲ့အမြဲတမ်းဒါလေးကိုအခြေဖြန့်ပြီးတော့စဉ်းစားတဲ့နဲ့ဆင်ញင်တဲ့ဒေသနာလေးနော်မဆုံးနိုင်ဘူးနော်ဘုရားကဘုန်းကြီးတရားတဲ့ခဏထည့်ပြောတဲ့စကားလေးတစ်ခုသဘောကျတယ်အပြားရည်ဆက်အနက်ပင်လေဆိုတဲ့စကားလေးမှတ်မိလားမသိအပြားရည်ဆက်အနက်ပင်လေအပြားမှာတီးနေတဲ့ရည်ဆက်ကလေးကတီးလေးပါဒါပေမဲ့အခြေချင်းလိုက်တဲ့အခါကျတော့ရည်ပြင်းကြီးအခြေပင်လေကြီးလောက်ကျယ်တဲ့ရည်ပြင်းကြီးဖြစ်သွားတယ်ပြောတဲ့စကားလုံးလေးကတော့အပြားမှာတီးနေတဲ့ရည်ဆက်ကလေးလောက်ပဲရှိတယ်တီးလေးတူတူလေးအတိတ်တွေကတော့သူဉာဏ်ကြီးရင်ကြီးသလောက်အခြေချဲလို့ရတယ်အဲ့ဒီကြောင့်အဲ့ဒီဒေသနာမျိုးနော်အခုပြောလိုက်တဲ့အပမတော်အမတံပဒံပမာတော်မြစ္ဆုနောပဒံအပမတ္ထနမိယံတိရေပမတ္ထယထာမတ္တမမိမလျော့နေခြင်းသည်မတရားနိဗ္ဗာန်ရခြင်းရဲ့အကြောင်းမိမိရောနေခြင်းသည်အဖမတရားခြင်းရဲ့အကြောင်းမိနေတဲ့လူတွေအသေးဆိုးတယ်လို့မျိုးမမိတဲ့လူတွေအသေးမဆိုးဘူးတဲ့အလုံးမကောင်းမွန်တဲ့ဒေသနာကောင်းလွန်းမှာနော်ကြောင်ကြတာအဲ့ဒါနှုတ်ဆက်တရားအဲ့ဒါပဲနော်တက်နိုင်တယ်များအပမာဒနဲ့နေကြဖို့ပဲအဲ့တော့ဒီနှုတ်ဆက်တရားလေးတွေမှာမှတ်မိစေခြင်းတဲ့စကားလေးတစ်လုံးတော့ရှိတယ်အဲ့ဒါပါလို့ဆိုလောကမှာဘဝမှာအလုတ်ကနှစ်မျိုးပဲရှိတာဒုက္ခဖြစ်အောင်လုပ်တဲ့အလုပ်ရဲ့ဒုက္ခချုပ်အောင်လုပ်တဲ့အလုပ်ရဲ့ငါပဲလုပ်နေတာတော့စီစစ်ကြဖို့ပေါ့နော်သေဖို့လုပ်နေတာရဲ့အသေးလို့ဖို့လုပ်နေတာရဲ့ဒီလိုလည်းပြောလို့ရတယ်နော်ဘာလို့ညွှန်းတာတော့ပမာဒနဲ့နေတာရဲ့အပမာဒနဲ့နေတာရဲ့ဒါကိုပြောတာအကျိုးရလဒ်ကိုကြည့်ပြောတာပေါ့နော်ဒါကြောင့်ဒုက္ခဖြစ်အောင်လုပ်နေတဲ့အလုပ်တွေကိုလျှော့နိုင်ကြတယ်ဒုက္ခချုပ်အောင်လုပ်တဲ့အလုပ်ကိုပို့ပြီးတော့တိုးတက်အောင်များပြားအောင်ပြည့်စုံအောင်ကြိုးပမ်းအထောက်နိုင်ကြတယ်သူတော်ကောင်းတွေဖြစ်ကြပါစေလို့ဘုန်းကြီးတို့ဆန္ဒပြုပြီးတော့9ရက်တာပြုလို့အထုတ်ခဲ့ကြတဲ့ပြုလို့ကောင်းမှုစုစုရဲ့ဆွမ်းတတိကြောင့်ဘုရားတပည့်တော်တို့ဒီမဉ္ဇဉ်ဘုညမျက်နှိပ်ပါကိုလင်မြန်ထုံးချောင်းမျက်မှောက်ပြုရစေကုန်သောဟုပတ္တနာအောင်စုပြုကြကုန်ရာတည်း